နာဒီယောဂဝေဒနာကိုခန်စားခဲ့ကြရပြီယောဂပျောက်ကင်းသွားခဲ့ပြီမဲ့ကိုလတ်အင်္ဂါတွေချိုရင်းသွားခဲ့သူတွေနေထိုင်ရာမန္တလေးမရရမြို့နယ်ဇေနသာကြီးရွာအုပ်စုမြတ်တောင်မြိုင်ကြီးရွာကဝေဒနာတွေတို့ကိုဗစ်ကာလအတွင်းမှာဝမ်းရိတ်ခက်ခဲနေတယ်လို့သိရပါတယ်ကိုခန္ဓာကိုအသုံးပြုလုပ်ကင်ရတဲ့လုပ်ငန်းတွေမလုပ်နိုင်ကြတော့တဲ့အတွက်အလူခန်းစားတော့နေကြရတဲ့ကိုအင်္ဂါချုတ်တဲ့နေတဲ့အဲ့ဒီရွာကလူတွေဟာ ကိုဝေကာလာမှာလက်မထွက်ပြီးအလူခံလို့မရသလိုရွာကိုလာလူလေးရှိကြတဲ့အလူရှင်တွေလည်းလာဖို့ခက်ခဲသွားတာကြောင့်နေ့စဉ်ဝန်းရီးဖြင်းဖို့အရေးကခက်ခဲသွားကြတာပါလက်ရှိရွာရဲ့အနေအထားကိုကိုယ်တိုင်လဲဝေဒနာတွေတအုပ်ဖြစ်ပြီးဝေဒနာတွေကိုကုညီရတဲ့အသိနဲ့ဥက္ခရာဖြစ်သူဦးရဲစောကအခုလိုပြောပြပါဗျာဒီလေကိုဝေကာလာဖြစ်ပြီးနောက်ပိုင်းမှာတော့လူရှင်ကပ ਾਸ သွားတယ်ဟိုထမင်းကျွေးဆိုလဲခရိုင်းဆိုလို့တလောကို6-5အုပ်6အုပ်အဲ့လိုလာကျွေးကြတာရှိတယ်ဗျ ဘရာအေကိစားရီတို့ကအတင်းရပဲချက်ကြရတာပေါ့ဒီညမနဲ့ကြွေးဦးရောကြွေးရတယ်ဒီနောက်ပိုင်းကျတော့ဒီကိုဗစ်ကာလာဖြစ်သွားတဲ့ခါကျတော့ဟိုရှာပွေးတောင်းအောင်စားတဲ့သူဂျာလာတာဆိုလို့ပြောရရင်တော့လေသွားတာဆိုတော့ဟိုမလဲသွာဖို့ဆိုတာလေသူတို့တော်မှာအိနေအိနေအပြင်ပဲထွက်ဖို့မလွယ်တဲ့အချင်းဖြစ်တော့နင်နေခဲတော်တော်ခင်းသွာတာပေါ့သူဒါဒီမှာအလှရှင်တွေဂျာထဲမှာတချို့ဒါပရိဒတ်အသင်းကိုလှမ်းပြီးတော့အဝေးအနေပြီးတော့ဗာလေးရောလှူပေးပါဘယ်လိုပေါ့လေသူတို့မလာနိုင်ဘူးအဲ့တော့ဦးရောကဒီဂျာကိုစန္ဒီပါရီကိုဝယ်ရည်ပြီးတာဦးရောမတရားနေဝယ်ပြီးတူပေးရတာပေါ့ လေเนเนเอาตะละหูหูทมิ้งจ่วยอ่ะตออื่ผิบโดนตอดอแค่เย่บ่อ๋อโดงก็တော့ริกาเสยอูผิบโดแล่ไม่แค่เย่บ่เนาะดีลาหลู่ได้สุดดิญาแล้ဒီน่อไปโกเป้กาล่าผิ่ดตูรุก็แล่อเวอญาดิญาแล่บ่ดิม้านเลปาเรกันโกอุ๋มมาดิชวยโหเนบะดิบายชูปาแล่บ่แล้ทีๆละจาดิโกเป้กาล่าอ้าซี้ผิ่ดนี่แล่ตูรุไม่ลาနိုင်เนาะอ๋ออဲล่ะดิม่าก็ซายิ๋น่อจิยะวะเสยดิเสผิ่ดอะเตยวะแล่จีเนอโพยี่ฟွားยี่တွေปูบิอะเก้เรอต้วยจาอะตูรุอล ဒီသိစားတည်ပါ။ဓမ္မဆိုရင်တော့အခက်အတော်ရှိတယ်။ဒီရေးဘိုင်းကတော့တော်တော်ခက်တာပေါ့။ကိုလက်အင်ကမတန်ဆန်းတော့တာကြောင့်ဝန်ရေးအတွက်ဖြည့်ရှင်းဖို့ကတခုရဲတော့အလူခံတဲ့အလုတ်ကိုမဖြစ်မနေလှုပ်ရပါတယ်။ဒီလိုအလူခံနိုင်ဖို့အတွက်ရွာကနေထွက်မြို့ကိုရောက်ဖို့ဆိုင်ကယ်ငှားရရနေအလူခံရတာနေတာတွေကြောင့်ဆိုင်ကယ်ကတော့ပြန်ရဖို့အနိုင်နိုင်ရှာနေရတာဖြစ်တယ်။လွန်ခဲ့တဲ့19နှစ်လောက်ခရဲကလက်နှစ်ဖက်လုံးဆုံရှုံခဲ့ရပြီးရွာကိုရောက်လာခဲ့သူမမျိုးကဆိုပါတယ်။ အန္တလေးလောက်သွားလို့တော့လောက်တယ်ဆိုလည်းအဆင်ပြေကြဘူးလေကိုကခုမြန်မာခုပြောတယ်လို့ပဲသူများနေသားလေးလုံးမစားနိုင်တော့ဒီလိုပဲတောင်းစားရတာပဲလေအန်စာလည်းဆိုင်ဘိတ်သေးပါသေးရှိတော့အရင်တို့ဆင်မပြေဘူးပေါ့မန္တလေးရယ်အခုကိုကမန္တလေးကဒီရောကနေမန္တလေးကိုသွားရတယ်ဆိုရင်စိုက်ကယ်က6000ပေးရတယ်ကိုရတော့6800အရင်တော့သူ9000လောက်ပေးတယ်စိုက်ကယ်သမားကိုကိုက3000နဲ့ဖြစ်တယ်လို့စားရတာပေါ့မနေ့နေ့လိုက်လောက်စောကြီးချသွားတာလေဒီကနေမန္တလေးကိုဆိုတော့အဲ့လိုပေါ့ อันนี้เลวตั๊วเลยตั๊วเลยだไม้เองไม่เปียกูตั๊วแล้วตั๊วนี่ล่ะก็ยาตลอดนี้นะซ่านี่กูมางัดมาไม่ได้นัยล่ะกูโยคะกูมาจอกแล้วไม่จอกแล้วไม่จอกหลูแล้วหมดกูจอกดิโกนี่กูปูกูตีก็ไม่หมดเลยตัวแม่บาดุขไปออกมาเลยไอ้เนี่ยงัดแล้วไม่คลายเนาะถั่วยาตาเว้ยสายนี่ก็แล้วเป็ดเลยเลอกูจะตะชูก็แล้วโกหลูสิงเนาะถั่วไม่หลูเยอะอูเลยตัวมาโยคะบานูโนโกมาโยคะบานูโนไอ้ลูกนี่ป่ะมันอยู่หาโกไรงะอนาจีโยคะจอกแล้วน่ะเพลลงชุเตะနေတူဖြစ်တလို့ တို့မြို့သားကိုလင်းဟာလည်းခြေောက်ဆုံးရှုံးထားသူဖြစ်ပါဗါးမန္တလေးမြို့ပေါ်အထင်မှသွားနိုင်ပဲရွာနယ်နေရမန္တလေးမြို့ကိုကားလမ်းပေါ်ကခီးဆက်တင်ဂျင်တွေစီမှာအလူခံလေးရှိတဲ့အသက်93နှစ်အရွယ်ဒေါ်ဝင်းအတွက်လဲခီးဆက်တင်ဂျင်လိုင်းတွေပိတ်ထားမှုကခက်ခဲစေပါဗါးကိုဗစ်မဖြစ်ခင်ကတဲချားတစ်ခါလောက်အလူခံထွက်ဖြစ်ပေမဲ့ကိုဗစ်ကာလမှာတော့ထွက်ဖြစ်တော့ဘူးလို့ဆိုပါရယ်ပဲရှေးတစ်ဖက်ဆုံးရှုံးထားသူတက္ကိုရဲသမားမှုအပူပင်မရှိပြိမ့်မယ် ဝေးကခက်ခဲနေတယ်လို့ဆိုပါရယ်ကိုကိုဘိကာလာမတိုက်ကြေကောင်ရအမကြီးလူကန်စားတာပေါ့ငါသားရယ်အိုက်တင်းကကြောက်မတောသွားပြီးလူကန်စားရကားရရှိမှာလေကားပဲတွားပြီးလူကန်စားရအမကြီးကိုကိုဘိနိုင်ငံချက်လာတဲ့အခါကျတော့ဒီရောဂါကြီးတွေချက်လာတဲ့အခါကျတော့စိုက်တော့နည်းနည်းတော့ခက်ခဲတွေ့ကြတာပေါ့ဒီပလာယိတာအမကြီးတို့ကုစုရှင်တွေတအားလာတယ်အាយရရတော့နည်းနည်းတော့အမကြီးဆွန်းလောင်းမိမနည်းနည်းပါစင်ပြေလာတော့ကွယ်အဆင်အခက်ကဒုတွေအခါကျတော့အာယုံနေ ပြင်းတဲ့အရူမရီအရိုးသွားနေတာမိတစ်ယောက်တည်းအရတော့တိတ်မဝင်မရှိပါဘူးနည်းနည်းတော့စာယူတော့နည်းနည်းတော့အရေးထွက်နိုင်ကကိုဗစ်ကာလာမတိတ်ကတော့လို့တော့ကောင်းကောင်းမဟုတ်တော့စာယူတော့အဆင်ပြေဘူးပေါ့နော်လက်လာပြန်ရွာလေးကိုလာရောက်လူတန်းကြသူတွေကလည်းအသက်60အထက်လူကြီးတိတတ်ကိုလူတန်းသူတွေရှိသလိုတရွာလုံးကိုလူတန်းသူတွေလည်းရှိပါတယ်လူကြီးတိတတ်흘တဲ့အခါတွေမှာတော့မမျိုးတို့လူလူလက်ပိုင်းအရွယ်တွေအတွက် လူပစ္စည်းတွေမရကြပါဘူးအနာကြီးယောဂါကြောင်းကိုလက်အင်ခါချုတ်တက်သွားသူတွေကိုနိုင်ငံတော်အစိုးရကထောက်ပံ့မှုတွေလှူထားပြီမဲ့တလားကိုအသက်60အောက်2500ကျပ်60အထက်3000ကျပ်ဆိုတဲ့နှုန်းနဲ့ရရှိကြတာဖြစ်ပါတယ်ဒီနှုန်းထားဟာလည်း2016ခုနှစ်နောက်ပိုင်းမှရရှိကြတာဖြစ်ပြီး45နှစ်တွေမှာတော့တဦးကိုရာခိုင်နှုန်းလောက်ပဲရရှိခဲ့ကြတာပါနမမြိုင်ကြည်ရွာလေးဟာ ไอ้หนูซูบอง640ลูเอ2000วินิจฉัยได้ยอดกะเล็ดผิดบี้ไอ้อีอะเท่มาอนาจียอกาจอกโคเล่เอ็งกาชุเตกะยาดู230ลောက်ชิณีบาเดไอ้อีอะเท่มามาตัจีเหยโอกะ140ลောက်ชิณีเดลุตียาบาเดครับเนี่ย